ါပါ POATP သတင်းစီစဉ်ကကြိုဆိုပါရယ် POATP စီစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်ဆီးရီးယားနိုင်ငံမြောက်ပိုင်းမှာကက်လူမျိုးစုတပုံပြင်းမှတ်တွေကိုလက်တုပ်ပြန်တိုက်ခိုက်ခဲ့တဲ့အကြောင်းတူရကီစစ်ဖက်ကပြောပါရယ်ယူကရိန်းနဲ့ရုရှားနိုင်ငံတွေမှာကြုံခဲ့ရတဲ့ Internet Cyber တိုက်ခိုက်မှုတွေဥရောပကိုပြန့်နှံ့ပြီးအစိုးရတွေနဲ့စီးပွားရေးလုပ်ငန်းကြီးတွေရဲ့ကွန်ပျူတာစနစ်တွေဖိအိုဖျက်ဖြစ်သွားခဲ့ရပါတယ်အမေရိကန်နိုင်ငံသားဝင်ကြီး Rex Tillerson ကန်တာနဲ့ကူဝိတ်နိုင်ငံခေါင်းဆောင်အနေနဲ့တွေ့ဆုံပြီးတင်းမာမှုတွေရောပေါအောင်ဆွေးနွေးခဲ့ပါတယ်ကုပဒမဆောင်နောက်ဆုံးကနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ဆီးရီးယားနိုင်ငံမြောက်ပိုင်းမှာတူရကီကြောထောက်နောက်ခံပေးထားတဲ့တပ်ဖွဲ့တွေကိုအမြောက်နဲ့ပြစ်ခတ်တိုက်ခိုက်တဲ့အပေါ်လက်တုံ့ပြန်တဲ့အနေနဲ့ဆီးရီးယား Guard ပြင်မာတွေကိုတူရကီတပ်ဖွဲ့တွေကညရင်းချင်းတိုက်ခိုက်ဖျက်ဆီးပစ်ခဲ့တယ်လို့တူရကီစစ်ဘက်ကဒီကနေ့ပြောပါတယ်အဖရင်ဒေတာဖက်မှာဒီလိုတိုက်ခိုက်ခဲ့တာလို့တူရကီစစ်တပ်ရဲ့ထုတ်ပြန်ချက်တခုမှာပြောထားပါတယ် YPG လို့ခေါ်တဲ့ Guard ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဟာအမေရိကန်ကြောထောက်နောက်ခံပေးထားတဲ့ Syria Democratic တပ်ဖွဲ့ထဲမှာအဓိကအစိတ်ပိုင်းတစ်ခုဖြစ်ပါဝင်နေတာပါအထူးသဖြင့် IS အစွန်းရောက်အဖွဲ့ကသူတို့မြို့တော်အဖြစ်ကြီးညာထားတဲ့ Raqqa မြို့မှာ IS တွေကိုဆက်ပြီးတိုက်ခိုက်နေတာမှာအဓိကပါဝင်နေပါတယ်ဒါပေမဲ့တူရကီကတော့ Cut လက်နက်ကိုင်တွေဟာတရားမဝင်ကာဒစ္စတန်အလုတ်သမားပါတီ PKK နဲ့အချိတ်ဆက်ရှိတယ်လို့မြင်ပြီးအပြင်းထန်ဆန့်ကျင်ပါတယ်PKK အဖွဲ့ဟာ1980ပြည်နှစ်တွေကတည်းကတူရကီအရှိတောင်ပိုင်းမှာလက်နက်ကင်ပုံကန်နေတာဖြစ်ပါတယ်။ YPG ကိုအမေရိကန်ကထောက်ပံ့နေတဲ့အထက်မှာလက်နက်ခရယာတွေလည်းပါဝင်ပြီးအဲ့ဒီလက်နက်တွေ PKK လက်နက်ကင်တွေလက်ထက်ရောက်သွားမှာကိုတူရကီကစိုးရိမ်ပါတယ်။ Raqqa မြို့ကိုသိမ်းနိုင်ပြီးရင်အဲ့ဒီလက်နက်တွေကိုအမေရိကန်ကပြန်သိမ်းမယ်လို့ကာကွယ်ရေးဝန်ကြီး Jim Mattis ကအာမခန်ပြောဆိုထားကြောင်းတူရကီအစိုးရကပြောပါတယ်။ဒါပေမဲ့လည်း YPG ကိုအမေရိကန်ကဆက်ပြီးထောက်ပံ့သွားမယ်ဆိုတာဝန်ကြီး Mattis ကအင်္ဂါနေ့မှာအရေးအမွေပြောခဲ့ပါတယ်။ယူကရိန်းနဲ့ရုရှားနိုင်ငံတွေမှာကျွန်းခဲရတဲ့ Internet Cyber တိုက်ခိုက်မှုတွေဟာအိန္ဒိချင်းနိုင်ငံတွေကိုလည်းပြန့်နှံ့ခဲ့ပါတယ်။ဥရောပနဲ့ Atlantic သမုဒ္ဒရာရာဝန်နိုင်ငံတွေကအစိုးရတွေနဲ့စီးပွားရေးလုပ်ငန်းကြီးတွေရဲ့ကွန်ပျူတာစနစ်တွေဖျော့ဖျက်ဖြစ်သွားခဲ့ရပါတယ်။ယူကရိန်းနိုင်ငံကဘန်တွေအစိုးရအယုံတွေနဲ့လေဆိပ်တွေမှာ Cyber တိုက်ခိုက်ခံရတဲ့အကြောင်းပထမဆုံးသတင်းတွေထွက်လာခဲ့တာပါ။ယူကရိန်းဒုတိယဝန်ကြီးချုပ် Pavlov Razanko ကကွန်ပျူတာ screen တစ်ခုလုံးအနက်ရောင်ဖြစ်သွားတဲ့တိုက်ခိုက်ခံရတဲ့သူ့ရဲ့ကွန်ပျူတာပုံနဲ့အတူအစိုးရဌာနချုပ်ရုံးကိုပိတ်ထားလိုက်ရတဲ့အကြောင်း Twitter လူမှုကွန်ရက်ပေါ်မှာရေးတင်ခဲ့ပါတယ်။ကပတဝါမှာရှိတဲ့နိုင်ငံတကာစီးပွားရေးလုပ်ငန်းကြီးတွေအများအပြားကကွန်ပျူတာတွေတိုက်ခိုက်ခံရတဲ့အကြောင်းလဲအင်္ဂါနေ့မှာသတင်းတွေထွက်လာခဲ့တာပါ။ဒီထဲမှာတော့ American Marek စေဝါထုတ်လုပ်ရေးကုမ္ပဏီ Russia က Resenfit ရေနံကုမ္ပဏီ Denmark နိုင်ငံက AP Moller Marek တယူပို့ဆောင်ရေးကုမ္ပဏီ Britain ကဝီWPP ကြော်ညာလုပ်ငန်းကုမ္ပဏီနဲ့ပြည်내နိုင်ငံက Saint Gobain စေမိုလုပ်ငန်းအဖွဲ့တွေပါဝင်ပါတယ်။အလားတူ Australia နိုင်ငံကကုမ္ပဏီတစ်ခုဟာလည်းကွန်ပျူတာစနစ်ကိုသုံးပြီးတော့ငွေညစ်တောင်းယူတဲ့ ransomware virus နဲ့တက်ကခံရတဲ့အကြောင်း Australia အစိုးရကပြောပါတယ်။ကနာနိုင်ငံနဲ့ပင်လယ်ကွေ့အိန္ဒိချင်းနိုင်ငံတွေကြားအရှိန်မြင့်လာနေတဲ့တိုက်ရိုက်တွေ့မှုတွေအဆုံးသတ်ရေးကြားဝင်စီစဉ်ပေးဖို့စ조사တဲ့အနေနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ဟာကတာနဲ့ကွေ့နိုင်ငံတွေကထိပ်တန်းတာဝန်ရှိသူတွေနဲ့အင်္ဂါနေ့ကတွေ့ဆုံပါတယ်အမေရိကန်ရဲ့အခိုင်အမာမဟာမိတ်နိုင်ငံတစ်ခုဖြစ်တဲ့ကာတာနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးရှိခ်မိုဟာမက်ဘင်အဗ်ဒူလာမန်အယ်ထာနီနဲ့ဝန်ကြီးတေလာဆန်တို့ဝါရှင်တန်ဘျူရိုမှာတွေ့ဆုံပါတယ်။တခါအင်္ဂါနေ့နောက်ပိုင်းမှာတော့ကူဝိတ်အစိုးရအဖွဲ့ရေးရာဝန်ကြီးနဲ့ယာယီပြန်ကြားရေးဝန်ကြီးရှိခ်မိုဟာမက်အဗ်ဒူလာအယ်ဆာဘတ်နဲ့ဝန်ကြီးတေလာဆန်တွေ့ဆုံပါတယ်။ဆိုရီအာရေဗီးယားနဲ့တခြားအာရဗ်နိုင်ငံတွေဟာကာတာနိုင်ငံအပေါ်ကုန်သွယ်ရေးနဲ့တန်တမာရေးရာပိတ်ဆို့အရေးယူမှုတွေချမှတ်ပြီးတရင်သုံးပတ်ကြာမှအခုလိုတွေ့ဆုံဆွေးနွေးကြတာပါ။ပင်လယ်ကွေ့နိုင်ငံတွေအကြားအငင်းပွားနေတဲ့အပေါ်တန်တမာရေးအဖြစ်တစ်ခုရဖို့ကြိုးစားရမှာတွေ့ဆုံဆွေးနွေးတာဟာအကောင်းဆုံးနည်းလမ်းဖြစ်တယ်လို့ဝန်ကြီးတေလက်ဆန်ကပြောပါရယ်။ဒါပေမဲ့လည်းဆိုရီအာရေဗျာ၊ဘာရိန်း၊အီဂျစ်နဲ့အာရဗ်စော်ဗျာများပြည်တော်စုတို့ကတော့သူတို့ရဲ့ဆက်သုံးချက်ပါတောင်းဆိုချက်တွေကိုအလျှော့ပေးလိုတဲ့အရေးလက္ခဏာမပြသေးပါဘူး။ဒီထဲမှာကာတာအနေနဲ့အီရန်နဲ့ဆက်ဆံရေးကိုအဆင့်လျှော့ချဖို့နဲ့ကာတာအစိုးရကရန်မုံငွေထောက်ပံ့ထားတဲ့အယ်ဂျဇီရာသတင်းဌာနကိုပိတ်ပစ်ဖို့ပါဝင်ပါရယ်။Islamic အစွန်ရောက် IS အဖွဲ့ဝင်အဖြစ်တန်တရာရှိထားသူတွေဖြစ်တဲ့စပိန်နိုင်ငံတွင်းကလူ၄ဦး၊ဂျာမနီနိုင်ငံကလူ2ဦးနဲ့ဗြိတိန်နိုင်ငံကလူ2ဦးစုစုပေါင်းလူ6ဦးတို့ကိုရဲတွေကဖမ်းဆီးလိုက်တယ်လို့စပိန်ပြည်ထောင်ရေးဝန်ကြီးဌာနကပြောပါရယ်။စပိန်နိုင်ငံကတော့လူ၄ဦးကိုတော့မြေထဲပင်လယ်တွင်းကမူလာကာကျွန်းမှာဖမ်းဆီးလိုက်တာပါ။ဗြိတိန်နိုင်ငံမှာဖမ်းဆီးထားသူအသက်44နှစ်အရွယ်ဆလာဖစ်အီမမ်ဆိုသူဟာအဖွဲ့အကောင်းဆောင်ဖြစ်ပြီးနိုင်ငံအတော်များများကရှာဖွေနေသူဖြစ်တယ်လို့ပြည်ထောင်ရေးဝန်ကြီးဌာနရဲ့ကြေညာချက်မှာဆိုထားပါရယ်။သူကတော့စပိန်နိုင်ငံရဲ့ပန်ကြားချက်နဲ့ဗြိတိန်နိုင်ငံဘာမင်ဟမ်မြို့မှာစိမ့်သိမ့်ထားပါတယ်။
IS စစ်သွေးကြွားတဲ့အတွက်လူသစ်စုဆောင်းတာအကြမ်းဖက်အယူဝါဒတွေတိုးတွင်းပြီးတော့စပိန်နိုင်ငံတွင်းကမွတ်စလင်လူငယ်တွေကိုဆီးရီးယားနိုင်ငံစီဆီလုတဲ့အကြောင်းရိုက်ကူးထားတဲ့ Salafist Imam ထောက်ခံထားတဲ့ဗီဒီယိုကိုရဲတို့ကသတိထားမိခဲ့တဲ့2015ခုနှစ်မှာစုံစမ်းစစ်ဆေးမှုတွေစတင်ခဲ့တာဖြစ်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်တနင်္လာနေ့မှာတပ်မတော်ကဖမ်းဆီးထိန်းသိမ်းထားတဲ့ဒီမိုကရက်တစ်မြန်မာအတန်း DVB နဲ့အေယာဝတီတည်တင်းဌာနတို့ကတည်တင်းထောက်၃ဦးအပါအဝင်လူ၆ဦးကိုမတရားအသိအဖွဲ့များနဲ့ဆက်သွယ်မှုပုံမှန်ဆက်ခွန်တင့်နဲ့တိဘောမြို့နယ်ရဲတပ်ဖွဲ့မှုရုံးကဒီကနေ့ပဲဆွဲချက်တင်အမှုဖွင့်လိုက်ပါတယ်တည်တင်းထောက်၃ဦးကိုတိဘောအချင်းထောင်မှာဖမ်းဆီးထိန်းသိမ်းထားတယ်လို့တိဘောမြို့နယ်ရဲတပ်ဖွဲ့မှုရုံးကပြောပါတယ်မနေ့ကဖမ်းဆီးခံရသူတွေထဲကဘုံကြီးတစ်ပါးကိုတော့တပ်မတော်ကပြန်လုပေးခဲ့ပါတယ်ဖန်စီခဲ့တဲ့တနင်္လာနေ့ကနေစပြီးမနေ့ကအထိဒီဘောမြို့နယ်ကခမရတန်ရင်903မှာခဏထိန်းသိမ်းထားခဲ့ပြီးတပ်မတော်ဖက်ကစစ်ဆေးမေးမြန်းမှုတွေလုပ်ပြီးတဲ့နောက်ဒီကနေ့မှာဒီဘောမြို့နယ်ရဲတပ်ဖွဲ့မှုရုံးကနေတဆင့်ဒီဘောအချင်းထောင်ကိုလွှဲပြောင်းလိုက်တာပါတရင်ထောက်3ဦးကိုတပ်မတော်ကဖန်စီလိုက်တာနဲ့ပတ်သက်လို့အထူးစိုးရိမ်မကင်းဖျားတဲ့အကြောင်းရန်ကုန်မှာရှိတဲ့အမေရိကန်တန်ရုံးကအင်္ဂါနေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်အလားတူပဲပရိတိန်အခြေစိုက်မြန်မာအရေးလှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့ဖြစ်တဲ့ Burma Campaign UK ကလည်းတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူဂျင်မင်းအောင်လိုက်အနေနဲ့ဖမ်းဆီးခံရရတဲ့တင်းထောက်သုံးဦးကိုချက်ချင်းပြန်လုပေးဖို့အင်္ဂါနေ့ကတောင်းဆိုလိုက်ပါတယ်ဗင်နီဇွဲလားနိုင်ငံမှာခိုးယူခံလိုက်ရတဲ့ရဲတပ်ဖွဲ့ရဟတ်ရင်ကနေပြည်ထရေးဝန်ကြီးဌာနနဲ့တရားရုံးချုပ်တို့ကိုအင်္ဂါနေ့ကပြစ်ခတ်တိုက်ခိုက်တယ်လို့တမရနီကိုလတ်မာဒူရိုကပြောပါတယ်တဟာသူ့ကိုရာထူးကဖြုတ်ချဖို့ကြိုးစားနေသူတွေရဲ့အကြမ်းဖက်ဝါရဆွဲတိုက်ခိုက်မှုတစ်ခုဖြစ်တယ်လို့သမရကဆိုပါတယ်။ဝန်ကြီးဌာနအဆောက်အဦကိုရဟတ်ရင်ကနေ15ချက်ပြစ်ခတ်ပြီးတော့တရားရုံးချုပ်ထဲကိုလက်ပစ်ပုံး၄လုံးထက်မနည်းပြစ်ချခဲ့တယ်လို့ဆက်သွယ်ရေးနဲ့ပြန်ကြားရေးဝန်ကြီးအာနက်စတိုဗယ်လီဂတ်စ်ကပြောပါတယ်။ရဟတ်ရင်မောင်းသူဟာအော်စကာပါရစ်ဖြစ်တယ်လို့ဝန်ကြီးဗယ်လီဂတ်စ်ကပြောပါတယ်။ပါရစ်ကတော့သူဟာသမရမာဒူရိုကိုပုံကန်သူတို့အဖြစ်သူ့ရဲ့ Instagram စာမျက်နှာမှာတင်ထားတဲ့ဗီဒီယိုထဲမှာပြောထားပါတယ်။တိုက်ခိုက်မှုရဲ့လက်သေးတွေကိုလိုက်နေနေဖို့ဗင်နီဇွဲလားအထူးတပ်ဖွဲ့ကိုသမရကညွှန်ကြားထားပြီးတော့အကြမ်းဖက်မှုကိုအကြမ်းဖက်လုပ်ရတယ်ပဲလက်တုံပြန်သွားမယ်လို့ပြောပါရယ်ဗင်နီဇွဲလားနိုင်ငံမှာလက်အတော်ကြာဖြစ်နေတဲ့အစိုးရဆန်ကျင်ရေးဆန္ဒပြပွဲတွေကနေအကြမ်းဖက်အခြေအနေထိမကြာခဏရောက်သွားပြီးလူ85ယောက်ထက်မနည်းသေဆုံးပြီးတော့ရပောင်းများစွာဒဏ်ရာရခဲ့ပါရယ်ကပ္ပစွမ်းအင်ဇင်းနှုန်းကျဆင်းတာဆိုရှယ်လစ်မူဝါဒတွေနဲ့အချင်းပြတ်ချစာတာတွေကြောင့်ရေနံပေါ်ကျွဲသွားတဲ့ဗင်နီဇွဲလားနိုင်ငံရဲ့စီးပွားရေးအကြီးအကျယ်အထိနာပြီးတော့အခြေခံကွန်ပစ္စည်းတွေဆူဆူဝါးဝါးပြတ်တောက်တဲ့အခြေအနေရောက်နေတာဖြစ်ပါတယ်။ကိုလံဘီယာနိုင်ငံမှာပြီးခဲ့တဲ့နှစ်ကရေးထိုးလိုက်တဲ့ညဉ့်ညံ့ရေးသဘောတူစာချုပ်အရ FARC သဘုံတွေဖက်လုံးဝလက်နက်ဖြုတ်သိမ်းလိုက်ပြီးတဲ့နောက်မှာတော့အကျွမ်းမဲ့ညဉ့်ညံ့ရေးရဖို့ကြိုးစားကြတဲ့ခြေလှမ်းတရက်ကိုအင်္ဂါနေ့ကစတင်လိုက်ပါတယ်။ကိုလံဘီယာသမ္မတ Juan Manuel Santos နဲ့ FARC ခေါင်းဆောင် Rodrigo Landano တို့ကမဆက်တာကသဘုံစခန်းမှာနောက်ဆုံးသဏ္ဍာန်ကိုကုလသမဂ္ဂကြီးကြပ်ဆောင်ကြည့်သူတွေစီပေးအပ်လိုက်တာကိုကြည့်ရှုခဲ့ကြပါတယ်။သဘုံခေါင်းဆောင် Landano ကလက်နက်တွေကိုနောက်ဆုံးနှုတ်ဆက်လိုက်ပြီးညဉ့်ညံ့ရေးကိုကျူဆိုလိုက်ပါတယ်လို့ပြောပါတယ်။သဘုံအုပ်စုတွေကိုင်ဆောင်အုံပြုခဲ့တဲ့သဏ္ဍာန်အလက်ပေါင်း 9,100 ကျော်ကိုကုလသမဂ္ဂစီပေးအပ်လိုက်တာပါ။လက်နက်ကြီးတွေနဲ့ပောက်ကွဲပစ္စည်းတွေကိုလည်းဆက်လက်သိမ်းဆည်းနေပါတယ်။ပြီးခဲ့တဲ့နှစ်ကကိုလံဘီယာအစိုးရနဲ့ FARC သဘုံအုပ်စုတို့ညင်ကြဲရေးစာချုပ်ကိုလက်မှတ်ရေးထိုးလိုက်ပြီးကိုလံဘီယာအစိုးရအဆက်ဆက်တိုက်ခိုက်လာခဲ့တဲ့အနှစ်90ကျော်စစ်ပွဲကိုအဆုံးသတ်လိုက်တာဖြစ်ပါတယ်။ဒီစစ်ပွဲတွေအကြောင်းလူပေါင်း 200,000 ကျော်တိုက်ဆုံခဲ့ရတာဖြစ်ပါတယ်။ဩဂုတ်လ3ရက်နေ့မှာသဘုံစခန်းအားလုံးကိုအပြည့်အစုံပိတ်သိမ်းမှာဖြစ်ပြီးအဲ့ဒီမတိုင်ခင်စခန်း26ခုရဲ့လုံခြုံရေးအတွက်လက်နက်တချို့ကိုတော့ FARC တို့ကဆက်လက်ကင်ဆယ်ထားမှာဖြစ်ပါတယ်။ပြဿနာတွေနဲ့ရင်ဆိုင်နေရတဲ့ဘရာဇီသမ္မတမီရှယ်ဒီမော့ကသူ့အပေါ်အကျင့်ပြတ်ချဆမှုနဲ့ဆွဲချက်တင်ထားတဲ့ကိစ္စဟာဇလန်းထွေမှုတစ်ခုလားဖြစ်တယ်ဆိုပြီးတော့ပြောဆိုလိုက်ပါတယ်။ဒီလိုရဟာနိုင်ငံတော်ရှေ့နေချုပ်ရိုဒရီဂိုချန်နော့ကသူ့ကိုလက်တုံပြန်ကလေးစားချေဖို့ဖျက်လို့ဖျက်ဆီးလို့ဖို့အကြောင်းရှာတာဖြစ်တယ်ဆိုပြီးတော့ဒီမော့ကဆွဆွဲလိုက်ပါတယ်။လက်ပင်းငွေတွေကိုလက်ခံရယူခဲ့တယ်ဆိုတော့ခိုင်လုံးတဲ့တက်တင်ဖြစ်တယ်လို့ပဲဒီလိုလက်ခံရယူခဲ့တာမျိုးလည်းမရှိဘူးလို့သမ္မတကပြောပါတယ်။အသားထုတ်တဲ့ကုမ္ပဏီအကြီးအကဲဟောင်းစီကဒီနှစ်အစောပိုင်းမှာပဲအမေရိကန်ဒေါ်လာ3,000,000,000ခွဲကိုသမ္မတဒီမော်လက်ခံရယူခဲ့တယ်ဆိုပြီးတော့ရှင်းနယ်ချုပ်ဂျန်နော့ကဆွဆွဲပြောဆိုထားတာပါဒါအပြင်သမ္မတဒီမော်ကိုတရားရေးလုံခြုံရေးမှာအဟံအတားဖြစ်စေတဲ့လို့ရအပါအဝင်ရာဇဝတ်မှုဆွဲချက်တွေနဲ့လည်းရှင်းနယ်ချုပ်ကစုံစမ်းနေတာဖြစ်ပါတယ်ဒါအပြင်သမ္မတဒီမော်ရဲ့မဟာမိတ်တူဖြစ်တယ်လို့အချင်းပြတ်ချစားမှုနဲ့ထောင်ချခံရတဲ့အောက်လွတ်တော်ဥက္ကဋ္ဌဟောင်းကိုနှုတ်ပိတ်ခအနေနဲ့လက်ထုတ်ဖို့သမ္မတဒီမော်ကစီစဉ်ခဲ့ပုံရတာကိုအတန်ဖန်းယူထားတဲ့မတန်တခုထွက်လာခဲ့တာပါသမ္မတဒီမော့ကိုရထုကရန်နာပြီးအချင်းပြတ်ချစားမှုနဲ့ယုံတင်တရားဆွဲမလားဆိုတာအောက်လွတ်တော်ကထောက်ခံမဲ့၃ပုံ၂ပုံနဲ့ဆုံးဖြတ်ရတော့မှာဖြစ်ပါတယ်ခု
ုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြသွားပါမယ်။ Cyber Internet တိုက်ခိုက်မှုတွေနဲ့မနေ့တုန်းကကြုံခဲ့ရတဲ့အထက်မှာအမေရိကန်နဲ့ဥရောပတို့ကနိုင်ငံတကာစီးပွားရေးလုပ်ငန်းတွေအပြင်ယူကရိန်းနိုင်ငံပိုင်အဖွဲ့အစည်းတွေလည်းပါဝင်ပါတယ်။ Computer Virus နဲ့ Digital File တွေအချက်အလက်တွေကိုထိန်းချုပ်ထားပြီးတော့ပြန်ဖွင့်ခြင်းနဲ့ဆိုရင်ငွေညက်တဲ့အဖြစ်နဲ့ကြုံခဲ့ရတာပါ။ကမ္ဘာတစ်ဝန်း Cyber Internet အနေနဲ့အကြောင်း VOA သတင်းထောက်ဇလာတိစာဟုတ်ရဲ့သတင်းဆောင်မကိုတော့ကိုအောင်လွင်ဦးကတင်ပြထားပါတယ်ရှင်။ကွန်ပျူတာဗိုင်းရပ်စ်ပြန့်နှံ့ရာကဥရောပနဲ့တခြားနိုင်ငံတွေမှာရှိကြတဲ့ကွန်ပျူတာစနစ်တွေမှာပြဿနာတွေပေါ်ခဲ့ရပြီးအပိတ်ခံထားတဲ့ချက်လက်တွေကိုပြန်လည်ရင်းနေစဉ်တော့ Digital ငွေကြေးဖြစ်တဲ့ Bitcoin 300ပေးဖို့ Hacker တွေကငွေညှစ်ခဲ့ကြတာပါ။ပြင်သစ်ခြေဆိုင် Cyber လုံခြုံရေးဆိုင်ရာကျွမ်းကျင်သူ Jerome Bellows ကတော့တိုက်ခိုက်မှုကိုခြေရာခံလို့မရသေးဘူးလို့ဆိုပါတယ်။ As of today it's the big question. ကမ္ဘာတစ်ဝန်းအတိုင်းအတာနဲ့တလောက်မြင်မြန်ဆန်းဆန်းဘယ်လိုပြန့်နှံ့ခဲ့တယ်လဲဆိုတာကတော့အခုအထိအေယာမမေကွန်ဖြစ်နေသေးပါ။ Ransomware ပြန့်နှံ့ခဲ့ပြီး9နာရီလောက်အကြာမှာစတင်ခဲ့တဲ့စုံစမ်းစစ်ဆေးမှုတွေမပြီးပြတ်သေးတဲ့အတွက်အဖြေတော့မသိရသေးပါဘူး။ဆိုင်ဘာတိုက်ခိုက်မှုကြောင့် internet စနစ်မှာပြဿနာတွေကြုံခဲ့ရတဲ့အထက်မှာတော့ရုရှားကအကြီးဆုံးရေနံလုပ်ငန်းတစ်ခုဖြစ်တဲ့ Rosneft နာမည်ကျော်ပရိရှားကြော်ညာလုပ်ငန်းတွေလည်းပါဝင်ခဲ့ကြတာပါ။ Ukraine ကုမ္ပဏီတွေ၊ဘဏ်တွေနဲ့စီးပွားရေးလုပ်ငန်းတွေကတော့အထိအနာဆုံးဖြစ်ခဲ့ပါတယ်။ Britain နိုင်ငံကအမျိုးသားကျန်းမာရေးဌာနမှာအကြီးအကျယ်ပြဿနာပေါ်ခဲ့ရတဲ့ WannaCry လို့ထင်ရှားတဲ့ computer virus နဲ့ကမ္ဘာတဝန်းတိုက်ခိုက်မှုတွေကြုံခဲ့ရတာတစ်လအကြာမှာပဲနောက်တစ်ချိန်ဆိုင်ဘာတိုက်ခိုက်မှုတွေပေါ်ပေါက်ခဲ့တာပါ။ပရိနေငါစိုက်ဘာလုံခြုံရေးကုမ္ပဏီ Sentry Bay ရဲ့အမှုဆောင်ရာရှိချုပ် Dave Watterson တို့လိုကြွမ်းကျင်သူတွေကတော့ Internet Hacker ရဲ့တိုက်ခိုက်မှုတွေဟာရှေ့လျှောက်ပိုဆိုးလာနိုင်တယ်လို့သုံးသပ်ပါတယ် The signatures of these attacks are changing too quickly for conventional antivirus to keep up တုံးနေကြ virus တတ်တဲ့ software တွေလိုက်မမိအောင်တိုက်ခိုက်မှုပုံစံတွေကအလင်းမြန်ပြောင်းလဲလာနေပါတယ်ဒါပေမဲ့လည်းမလိုလားအပ်တဲ့ computer virus တွေကိုတားဆီးနိုင်တဲ့နည်းလမ်းတွေလည်းတည်တံ့ရှိပါတယ်ဖွဲ့စည်းတွေလုပ်ငန်းတွေလူပုဂ္ဂိုလ်တူးချင်းအနေနဲ့ဒီလိုကာဝယ်နိုင်မဲ့နည်းလမ်းတွေကိုစဉ်းစားတင်ပါတယ်အဲမဲ့လေကုမ္ပဏီအများပြားကတော့ဒီလိုတက်ခတ်မှုတွေကိုကာကွယ်နိုင်တဲ့အခြေအနေမှာမရှိဘူးလို့လဲရုရှားနိုင်ငံကစိုက်ဘာလုံခြုံရေးကျွမ်းကျင်သူစာဂေးနီကီတင်ကပြောပါတယ်и до сих пор даже в крупных компаниях недостаточно настроены почтовые фильтры. Компании жили дома, а кучинди email တွေကိုထိထိရောက်ရောက်စစ်စစ်မပေးနိုင်သေးပါဘူး. email နဲ့တွဲပို့တဲ့ file တွေကိုတေချာမစစ်နိုင်ကြပါဘူး. ကိုယ့် company တိုက်ခိုက်မခံရသေးဘူးဆိုရင်တော့မှဒီလိုစစ်စစ်တားဆီးမဲ့ season တွေထားဖို့ချက်ချင်းလုပ်တင်ပါတယ်. Britain နိုင်ငံကကုန်သွယ်ရေးဝန်ကြီး Lion Fox ကတော့လူပုဂ္ဂိုလ်တူးချင်းအနေနဲ့လည်းသတိထားတင်တယ်လို့မြင်ပါတယ်. It is not a surprise that such an attack would take place.ဒီလိုတိုက်ခိုက်မှုတွေကြုံခဲ့တာတိတ်အံ့ဩစရာမဟုတ်တလို့လူတွေအနေနဲ့လည်းကွန်ပျူတာစနစ်အတွက် password တွေကိုခက်ခက်ခဲခဲဖြစ်အောင်လုပ်ပြီးအခြေခံကြကြကာကွယ်ရမယ့်အစီအမံတွေကိုတော့မလုပ်ကြတဲ့အတွက်အားနည်းချက်ရှိတာဟာလည်းတိတ်တော့မဆန်းပါဘူး။ငွေရလွယ်တဲ့ cyber တိုက်ခိုက်ငွေညစ်တဲ့လုပ်ရမျိုးတွေကိုရာဇဝတ်ခိုင်းတွေကပိုပြီးလုံမလာနိုင်အောင်တိုက်ခိုက်မှုနဲ့ကြုံရတယ်ဆိုရင်လည်းငွေညစ်တောင်းခံတဲ့အတိုင်းမပေးကြဘူးကျွမ်းကျင်သူတွေကတိုက်တွန်းနေကြပါတယ်ခင်ဗျာ။အမေရိကန်နိုင်ငံချာရေးဌာနရဲ့2019ခုနှစ်နိုင်ငံတကာလူကုန်ကူးမှုဆိုင်ရာအစီရင်ခံစာထုတ်ပြန်ရမှာ27ရာစုအတွင်းခန့်မှန်းခြေလူပေါင်းသန်း20ကျော်လူကုန်ကူးခံရပြီးသက်ဆိုင်ရာနိုင်ငံတွေအနေနဲ့လူကုန်ကူးသူတွေကိုရာဇဝတ်မှုကျူးလွန်သူတွေအဖြစ်ထိထိရောက်အရေးယူဖို့အမေရိကန်နိုင်ငံချာရေးဝန်ကြီး Rex Tillerson ကပြောကြားခဲ့ပါတယ်လူကုန်ကူးမှုတိုက်ဖျက်ရေးစောင့်ကြည့်နိုင်ငံအဆင့် Tier 2 အဖြစ်တိုးမြင့်ခံရတဲ့မြန်မာနိုင်ငံမှာတော့ကလေးစစ်သားအုံပြုမှုပပျောက်အောင်ကြိုးပမ်းဆောင်ရွက်မှုတွေအတိအကျတွေ့ခဲ့ရကြောင်းအမေရိကန်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအထူးသံအမတ်ကြီး Susan Kopech ကပြောသွားပါတယ်။မိုင်အင်ဂျင်နိုင်ကအပြည့်အစုံဆက်ပြီးတင်ပြမှာပါရှင်။2019ခုနှစ်နိုင်ငံတကာလူကုန်ကူးမှုဆိုင်ရာအစီရင်ခံစာထုတ်ပြန်တဲ့အခမ်းအနားမှာနိုင်ငံသားဝန်ကြီး Tillerson ကသက်ဆိုင်ရာနိုင်ငံတွေအနေနဲ့လူကုန်ကူးမှုအတင်းအဓမ္မလှုပ်အားပေးခိုင်းစေမှုကလေးစစ်သားစုဆောင်းအသုံးပြုမှုတွေကိုရာဇဝတ်မှုအဖြစ်သတ်မှတ်ပြီးထိရောက်စွာအရေးယူဆောင်ရွက်တင်ကြောင်းအခုလိုပြောသွားပါတယ် Most tragically human trafficking preys on the most vulnerable young children boys and girls ဒီကောဘွေအကောင်ဆုံးကတော့လူကုန်ကူးသူတွေဟာအကာအကွယ်အမဲ့ဆုံးဖြစ်တဲ့မိန်းကလေးတွေနဲ့ယောက်ျားလေးငယ်တွေကိုခေါင်းပုံဖြတ်ပြီးသူတို့မိဘတွေနဲ့တကွဲတပြားစီဖြစ်အောင်လုပ်တယ်ကလေးတွေကိုပြည်သူစာတွေအပြင်လင်းလုံငန်းမှာခိုင်းစေတာဖြစ်ပါတယ်အမေရိကန်နိုင်ငံသားရေးဌာနရဲ့2019ခုနှစ်လူကုန်ကူးမှုအစီရင်ခံစာဟာလူကုန်ကူးတဲ့လမ်းကြောင်းတွေလူကုန်ကူးပွဲစားတွေအဓိကကြံရပါတွေကိုဖော်ထုတ်ပေးထားပါတယ်ဒီနေ့ရဲ့အဓိကဦးစားပေးမှုကတော့အစိုးရတွေရဲ့တာဝန်ဖြစ်တဲ့လူကုန်ကူးမှုတိုက်ဖျက်ရေးစာချုပ်ပါစီမင်းစည်းကမ်းတွေအရလူကုန်ကူးမှုဟာရာဇဝတ်မှုဖြစ်ကြောင်းသတ်မှတ်ပြီးလူကုန်ကူးသူတွေကိုထိတိယောက်ယောက်အရေးယူဖို့ပဲဖြစ်ပါတယ်ဒီနေ့အစီရင်ခံစာမှာနိုင်ငံပေါင်း189နိုင်ငံရဲ့လူကုန်ကူးမှုအခြေအနေကိုအကဲဖြတ်ထားတာပါ
2016ခုနှစ်ကမြန်မာနိုင်ငံကိုအစိုးရဆုံး TR3 အဆင့်ကနေ2019ခုနှစ်မှာ TR2 စောင့်ကြည့်ကန်အဆင့်အဖြစ်တိုးမြင့်သတ်မှတ်ခံရတဲ့အထက်မှာအီရတ်နိုင်ငံနဲ့အတူမြန်မာနိုင်ငံဟာကလေးစစ်သားအသုံးပြုမှုပပအောင်ကြိုးပမ်းဆောင်ရွက်နိုင်တာတွေ့ရကြောင်းအမေရိကန်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအထူးတန်မတ်ကြီးဆူဇန်ကော့ပိချ်ကမနေ့ကအမေရိကန်နိုင်ငံသားရေးဌာနမှကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်So we look at various factors under the minimum standards when determining a tier ranking for those countries. လူကုန်ကူးမှုတိုက်ဖျက်ရေးကြိုးပမ်းအားထုတ်မှုနဲ့ပတ်သက်လို့အဆင့်သတ်မှတ်ရမှာအနည်းဆုံးလိုက်နာရမယ့်စံနှုန်းတွေရအချက်လက်အတော်များများကိုအခြေခံပြီးအကဲဖြတ်တာဖြစ်ပါတယ်။ဒီအကဲဖြတ်မှုဟာအစီအခံစာမှာထင်ဟပေါ်လွင်တာဖြစ်ပါတယ်။ဒီနိုင်ငံတွေအနေနဲ့တိုးတက်မှုရအောင်လုပ်ဖို့လိုအပ်တာတွေကိုအစီအခံစာမှာဖော်ပြထားတာလည်းဖြစ်ပါတယ်။မြန်မာအစိုးရဟာလူကုန်ကူးမှုတိုက်ဖျက်ရေးအတွက်အ ਨੇ ဆုံးသတ်မှတ်ထားတဲ့စံနှုန်းတွေနဲ့အပြည့်အဝကိုက်ညီမှုမရှိပေမဲ့လို့တိတာထင်ရှားတဲ့တိုးတက်မှုတွေကိုဆောင်ရွက်နိုင်တာတွေ့ရကြောင်းအစီရင်ခံစာမှာဖော်ပြထားပါတယ်။2019ခုနှစ်မတ်လ30ရက်နေ့အထိအစီရင်ခံစာပြုစုတဲ့ကာလအတွင်းမှာမြန်မာအစိုးရရဲ့အဓိကအောင်မြင်အောင်ဆောင်ရွက်နိုင်ခဲ့တဲ့အချက်တွေအဖြစ်ကလေးစစ်သားတွေကိုစုဆောင်းအသုံးပြုမှုပပျောက်ရေးဆောင်ရွက်ချက်တွေမှာတိုးတက်မှုရှိအောင်ဆက်လက်လှုပ်ဆောင်ခဲ့တာလူကုန်ကူးမှုတိုက်ဖျက်ရေးတပ်ဖွဲ့မှာအလုတာဝင်ခြေပြောင်းအောင်ထမ်းဆောင်သူအရေးအတွက်တိုးမြင့်နိုင်တာ2005ခုနှစ်လူကုန်ကူးမှုတိုက်ဖျက်ရေးဥပဒေအရပထမဆုံးချိန်အစိုးရတာဝန်ရှိသူတွေကိုအရေးယူနိုင်ခဲ့တာစတဲ့အချက်တွေဖြစ်ပါတယ်ရှင်မြန်မာဒီမိုကရေစီအရေးမှာတက်ကြွစွာပါဝင်ခဲ့ပြီးကနေဒါအစိုးရကနိုင်ငံရေးခလုံးခွင့်ပေးဖို့ညှင်းပယ်ခံလိုက်ရတဲ့ကိုတန်းစိုးခေါ်ကိုရဲရင်ရဲ့အရေးမြန်မာနိုင်ငံတွင်းမှာရှိနေကြသူတွေပုံမသိရှိနားလည်စေရအတွက်ရည်ရွယ်ပြီးလှုပ်ဖို့ကံဖဲဟောင်းတဲ့မိတ်ဆွေတွေကရန်ကုန်မြို့တဝင်းနင်းစီမှာအင်္ဂါနေ့ကသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်မြန်မာဒီမိုကရေစီအရေးမှာပါဝင်ခဲ့သူသူအနေနဲ့မြန်မာနိုင်ငံကိုလူကုန်တိုက်ခါရှိရှိပြန်လာခွင့်ရတဲ့နယ်လို့အခမ်းအနားမှာ88မျိုးဆက်ကျောင်းသားဟောင်းသူဖြစ်သူကိုဇာနီသွေးကပြောပါတယ်အပြည့်စုံကိုတော့ကိုစီသူကပြောပြပေးမှာပါကိုတန်းစိုးဟာပညာတော်သင်အစီအစဉ်နဲ့1996ခုနှစ်မှာအမေရိကန်ပြည်ထောင်စုကိုရောက်ခဲ့ပေမဲ့1989ခုနှစ်တုန်းကတနင်္သာရီတိုင်းဘိတ်မြို့ကနေရန်ကုန်ကိုပြန်တမ်းမဲ့မြမလီကျောင်းပိုင်လင်းမြန်တစ်စင်းကိုထိုင်းနိုင်ငံကိုပြန်ပေးဆွဲသွားခဲ့တဲ့အမှုမှာပါဝင်ခဲ့တဲ့အတွက်နေထိုင်ခွင့်မပေးခဲ့တာကြောင့်ကနေဒါနိုင်ငံကို2003ခုနှစ်နိုဝင်ဘာလ28ရက်နေ့မှာရောက်သွားပြီးတော့နိုင်ငံရေးခလုံးခွင့်လျှောက်ထားခဲ့တာပါ။ဒါပေမဲ့ကနေဒါအစိုးရကသူ့ကိုတရားဝင်နေထိုင်ခွင့်မပေးဘဲနဲ့ခုချိန်ထိနားလည်မှုနဲ့သာနေခွင့်ပြုထားခဲ့တာပါ။2015ခုနှစ်ကမြန်မာနိုင်ငံမှာကျင်းပခဲ့တဲ့ထွေထွေရွေးကောက်ပွဲအပြီး NLD ပါတီအနိုင်ရခဲ့တဲ့နောက်ကိုတန်းစိုးရဲ့နိုင်ငံရေးခလုံးခွင့်လျှောက်ထားမှုကိုကနေဒါအစိုးရကပယ်ချလိုက်ပြီးတော့ဒရင်ဘတ်၄ဘတ်ကနေ6ဘတ်အတွင်းမြန်မာနိုင်ငံကိုပြန်မှုကနေဒါနေဆက်ဒေတာလုံခြုံရေးဌာနကသူ့ကိုခေါ်ပြီးတော့အသိပေးခဲ့ပါတယ်။ဒါကြောင့်လဲမြန်မာနိုင်ငံအတွင်းမှာရှိနေကြတဲ့ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူ88မျိုးဆက်ចောင်းသားဟောင်းတွေအပါအဝင်သူ့ရဲ့မိတ်ဆွေတွေကမြန်မာနိုင်ငံနဲ့အဆက်အသွယ်ပြတ်နေတာကြာပြီဖြစ်တဲ့သူ့အကြောင်းအဖြစ်မှန်ကိုသိရှိနိုင်ရေးရည်ရွယ်ပြီးတော့ဒင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ပြန်ခေါ်ဖို့တည်နေဆိုတာကဒီ deportation ပုံစံမျိုးနဲ့အချင်းလာပြောင်းပြောင်းပေးရတဲ့ပုံစံမျိုးဖြစ်တာကိုကျွန်တော်တို့အဖြစ်မှန်ခံရတာ။ဒါကြောင့်မို့လို့ကျွန်တော်တို့တည်ရုံနဲ့ပြစ်ခေါ်ပြီးကဲကိုရဲကိုကုသဆုဖို့ကနေဒါနိုင်ငံအနေနဲ့ဟာနိုင်ငံရေးပုံခွဲကိုမပေးနိုင်ဘူးဆိုရင်လည်းကျွန်တော်တို့ကျွန်တော်တို့မြန်မာနိုင်ငံကပြန်လဲဖိတ်ခေါ်ပါတယ်။အဲ့ဒီလေပြန်လာခဲ့ဘူးမြန်မာဒီမိုကရေစီမှာပါဝင်ခဲ့တဲ့သူတယောက်အနေနဲ့လေးလေးစားစားပြန်ပြီးဖိတ်ခေါ်ကြိုးစားနေချင်တာအဲ့ဒီသဘောဆရာပါဘူး။မြန်မာဒီမိုကရေစီအရေးမှာတက်ကြွစွာပါဝင်ဆောင်ရွက်ခဲ့တဲ့ကိုတန်းစိုးကိုကနေဒါအစိုးရကအာဓမ္မပြန်ပို့ခဲ့မယ်ဆိုရင်မြန်မာဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်သာမကဘဲနဲ့ကမ္ဘာဒီမိုကရေစီနဲ့လူ့ခွင့်ရေးလှုပ်ရှားမှုကြီးတစ်ခုလုံးရဲ့ဂုဏ်သိက္ခာကိုပါထိခိုက်စေနိုင်တယ်လို့လည်းသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်deportation လုပ်တယ်ဆိုတာရှင်းကွန်းပြင်းထန်လာမှာခါလေးပြတာမျိုးမဖြစ်တဲ့ပဲနဲ့ဆန္ဒအရပြန်လာမျိုးဖြစ်စီတယ်လို့ကနေဒါဆိုတော့ဒီတော့ဆိုတာကနေဒါနဲ့အမေရိကန်ပြည်ထောင်စုအပါအဝင်နိုင်ငံအသီးသီးမှရောက်နေကြတဲ့မြန်မာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကတော့ကုတန်းစိုးကိုနိုင်ငံရေးခလုံးခွင့်ပေးဖို့ကနေဒါအစိုးရနဲ့လွတ်တော်အမတ်တွေထံကိုလက်မှတ်ထိုးတောင်းဆိုလှုပ်ရှားနေကြဆဲဖြစ်ပါတယ်ခင်ဗျာဂီတာဆိုတာအတန်ကုန်နာဆင်ရုံနဲ့မဟုတ်ပဲစီးချက်တဲ့စိတ်ကူးစိတ်တမ်းတွေကိုသင်ယူလေ့လာရတာတွေပါဝင်ပါတယ်ဒါပေမဲ့လည်းခန္ဓာကိုယ်ချိုးဝင်ချက်ရှိသူတွေဒါမှမဟုတ်မတန်ဆွမ်းတဲ့တချို့အကြောင်းသားတွေကတော့ဒီလိုသင်ယူနိုင်ဖို့လက်လန်းမမီနိုင်ကြသေးပါဘူး။ပိုလန်ကဂီတာဆိုင်ရာတီထွင်ဖန်တီးသူတွေကတော့လူတိုင်းတီးခတ်လို့ရနိုင်တဲ့ဂီတာဒုရီယာတစ်ခုကိုဖန်တီးခဲ့ကြပါရယ်။ VOA သတင်းထောက် Kevin Notch သတင်းပေးပို့ထားတာကိုရှာဖောင်ကတင်ပြပေးပါမယ်ရှင်။
ော့ music con လို့ခေါ်တဲ့ခလုတ်တွေနဲ့နှိပ်ပြီးအတန်ထွက်အောင်ဖန်တီးထားတဲ့ဂီတဒူရီယာအစ်စ်တမျိုးပါသူ့ရဲ့ခလုတ်လေးကိုနှိပ်လိုက်တာနဲ့လူတွေအားလုံးကတေးဂီတဖန်တီးသူတွေဖြစ်နိုင်ပါတယ် music con တီထွင်ဖန်တီးသူ Camille Lachoga အခုလို့ပြောပါတယ်Kluczowe w działaniu muzykonu jest jego prostota. Ti muzykon gida turia ye adika achet ka yoy shin shin ne pi lut tha da ba. Khlauk ko nait lai da ne turia pisi ko sat tin le pat pi ba de. Turia pisi ye a long ko a shin lut tha da chaung. Nea a pyaung le le lut lo ya ba de. Di paw ma shi de turia pisi ye a long ko khle ga ba thain chou kain twe a thong pi lo ya ba de. Tacha ma tun ni ye turia pisi ye ko le that pi lo tat sin lo ya ba de.ဒီ music con ကိုညံရီဖွံ့ဖြိုးရေးနဲ့လူမှုဆက်ဆံရေးမှာအားနည်းတဲ့ကလေးငယ်တွေကိုကုသရမှာအသုံးပြုတဲ့ယောဂကုထုံကရိယာတစ်ခုဖြစ်နေလေတချို့ဆက်ယောဂကုဆရာဝန်တွေကအသုံးပြုကြပါတယ်ကလေးအထုကုယိုဟာနာဘူယာဂေကတော့ just come on you the keno ဒီဂီတတူရီယာတွေကိုကလေးတွေကအကန့်အသတ်မရှိလက်တွေစူးစမ်းလေ့လာလို့ရတယ်လို့ဂီတတီးသွားတွေအတိုင်းနဲ့လှုပ်ရှားပြမှုလို့ရပြီးတော့သူတို့ရဲ့စိတ်ကူးစိတ်တန်းတွေကိုပါဂီတအသွင်ပြောင်းလဲလိုက်လို့ရပါတယ်သူတို့ညီသူဟန်နဲ့လွတ်လွတ်လပ်လပ်စူးစမ်းလေ့လာလို့ရတာပါ။စီမင်းစီကံကတ်သက်ချက်တွေချမမလိုလားပါဘူး။ဒါကိုဖန်တီးတဲ့သူတွေကဂီရဖန်တီးမှုတစ်ခုတည်းအတွက်သာမဟုတ်ပဲတင်ယူလေ့လာမှုတစ်ခုဖြစ်ဖို့အတွက်ပါဖန်တီးထားကြတာဖြစ်တယ်လို့ကမင်းလက်ရှော့ကပြောပါရယ်။ဒီ music on guitar ကိုပြောင်းပြောင်းလဲလဲပြင်ဆင်နေတာ။ဒီ music on guitar တူရီယာကိုမတူညီတဲ့ guitar တူရီယာကျွမ်းကျင်ပညာရှင်တွေကုတုံးအထူးပြုဆရာဝန်တွေနဲ့အတူကျွန်တော်တို့ဒီဇိုင်းမမတ်ပြုလုပ်ခဲ့ကြတာပါ။ဒီ guitar တူရီယာနီးစနစ်သစ်ရဲ့ကလေးတွေကိုပညာပေးကူညီတဲ့ပုံစံကတိတ်ကိုစိတ်ဝင်စားစရာကောင်းပါတယ်။လက်ရှိမှာတော့ဒီ music on guitar တူရီယာတွေလုံလုံလောက်လောက်ထုတ်လုပ်နိုင်အောင်ကုမ္ပဏီကရန်ပုံငွေတွေရှာဖွေနေပါတယ်ရှင်။VOATP သတင်းလောအစည်းအဝေးကိုဆက်လက်ထုတ်လွှင့်နေပါတယ်အခုဆက်လက်ပြီးတပတ်အတွင်းအားကစားသတင်းတွေကိုကိုရန်နိုင်ကစူးစီးတင်ပြထားပါတယ်ရှင်မင်္ဂလာပါကျွန်တော်ရန်နိုင်ပါ VO ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် FIFA ကမ္ဘာတိုက်ကြီးများဖလားဘောလုံးပွဲမှာတော့ဂျာမနီနဲ့မက္ကဆီကိုချီလီနဲ့ပေါ်တူဂီတို့ဆီမီဖိုင်နယ်မှာတွေ့ကြမှာဖြစ်ပါတယ်အီဂျစ်တိုက်စမူဆာလာကိုလီဗာပူးကကလပ်အသင်းရဲ့စံချိန်နဲ့ပြောင်းရွှေ့ခြင်းနဲ့ခေါ်လိုက်ပါတယ်တောင်ကိုရီးယားကကမ္ဘာတိုက်ကွန်ဒိုပြိုင်ပွဲမှာတော့မြောက်ကိုရီးယားအသင်းဝင်ပြိုင်ခဲ့ပါတယ်ဒီလိုတစ်ပတ်အတွင်းနောက်ဆုံးရအားကစားသတင်းတွေကိုအခုတော့မှတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာရုရှားနိုင်ငံမှာကျင်းပနေတဲ့ FIFA ကမ္ဘာတိုက်ကြီးများဖလားဘောလုံးပွဲမှာတော့အရှင်ရုရှားအသင်းအုပ်စုကနေပြုတ်သွားပါတယ်အုပ်စု၏နောက်ဆုံးပွဲစဉ်ကိုစနေနေ့ကကစားကြတာမှာမက္ကဆီကိုကရုရှားကို2ဂိုးတကိုးနဲ့နိုင်သွားတာကြောင့်မက္ကဆီကိုစီမီပိုင်နဲ့တက်ပြီးတော့ရုရှားအသင်းပြုတ်သွားပါတယ်ပေါ်တူဂီနဲ့နယူးဇီလန်နဲ့ပွဲမှာလည်းစီရိုနောက်ဒိုဘနာဒိုဆယ်ဗာအန်ဒရီဆယ်ဗာနဲ့နာနီဒိုရဲ့အတွင်းကိုတွေနဲ့ပေါ်တူဂီက၄ဂိုးကိုရှိနေအနိုင်ရသွားပါတယ်ဒါကြောင့်အုပ်စုအိမ်မှာပေါ်တူဂီနဲ့မက္ကဆီကိုတို့ဂျင်းဖိုင်နဲ့တက်သွားပြီးတော့ရုရှားအသင်းအုပ်စုကနေထွက်လိုက်ရပါတယ်ရုရှားအသင်းအခုလိုပြိုင်ပွဲကနေထွက်လိုက်ရပြီမဲ့ကမ္ဘာဖလားမှာတိုးတက်မှုရှိလာမှာပါလို့ရုရှားနီးပြချာချာဆော့ဖ်ကပြောပါတယ်определённую симпатию выиграли за это время что мы ပွဲအကူမှဆရာပါဒီပြိုင်ပွဲမှာပါခဲ့သူတွေအကုန်လုံးလဲဒီကရတဲ့အတွေ့အကြုံတွေကိုယူပြီးတော့တိုးတက်အောင်လုပ်နိုင်မှုမျှော်လင့်ပါတယ်ကျွန်တော်တို့ကစားသမား85ရာခိုင်နှုန်းကအခုလိုပြိုင်ပွဲကြီးအတွေ့အကြုံရှိကြပဲဒီကနေအတွေ့အကြုံကောင်းတွေအများကြီးရမယ်လို့ထင်ပါတယ်ရုရှားအသင်းပြိုင်ပွဲကနေထွက်လိုက်ရတာကြောင့်နီးပြနှုတ်ထွက်ပြီးဖို့ပြောတာတွေလည်းအခုခါမှာကြေကြေလောင်လောင်ထွက်ပေါ်လာနေပါတယ်ခင်ဗျာတနင်္ဂနွေနေ့ကကစားတဲ့အုပ်စုဘီနောက်ဆုံးပွဲစဉ်မှာတော့ဂျာမနီကကင်မရွန်ကို3ဂိုးတကိုးနဲ့အနိုင်ရသွားပါတယ်ဂျာမနီအတွက်ဂိုးတွေကိုတော့ဝါနာက2ဂိုးသွင်းပြီးတော့ဒီမီယာဘီက2ဂိုးသွင်းပါတယ်ကင်မရွန်အတွက်ဂိုးကိုတော့အဘူဘကာကသွင်းခဲ့တာပါချီလီနဲ့ဩစတြေးလျပွဲမှာတော့တစ်ဖက်တစ်ဂိုးစီတည်ကြသွားပါတယ်ဩစတြေးလျကဂျိမ်းထရိုက်စီ52မိနစ်မှာဂိုးရင်သွင်းလို့ဩစတြေးလျအသင်းနောက်တစ်ဆင့်တက်ဖို့မျှော်လင့်ချက်ရှိခဲ့ပေမဲ့ချီလီကမာတင်ရိုဒရီဂက်စ်68မိနစ်မှာခြေပါဂိုးပြန်သွင်းသွားလို့တစ်ဖက်တစ်ဂိုးစီနဲ့တည်ဖြစ်သွားပါတယ်။ဒါကြောင့်ဒီအုပ်စုမှာဂျာမနီက9မှတ်ချီလီက9မှတ်နဲ့ဆီမီဖိုင်နယ်တက်သွားပါတယ်။ပထမဆီမီဖိုင်နယ်ကိုတော့ပေါ်တူဂီနဲ့ချီလီတို့ဒီနေ့ပေါ်တူဂီနဲ့မှာကစားကြမှာဖြစ်ပြီးတော့ဒုတိယဆီမီဖိုင်နယ်ကိုတော့ဂျာမနီနဲ့မက္ကဆီကိုတို့ကြာသပတေးနေ့မှာကစားကြမှာဖြစ်ပါတယ်ခင်ဗျာ။ရုရှားနိုင်ငံကတော့သူတို့ရဲ့အမတ်ပေးဘောလုံးပွဲမှာဗီဒီယိုနီးပညာအကူအညီ VAR စနစ်ကိုအသုံးပြုဖို့အတွက်ကြိုးပမ်းနေပါပြီ။တချို့ဘောလုံးကွင်းတွေမှာဒီနီးပညာကိုသုံးသပ်ဖို့ကိစ္စနဲ့ပတ်သက်ပြီးတော့ FIFA ကမ္ဘာဘောလုံးဖွဲ့ချုပ်နဲ့ဆွေးနွေးနေတယ်လို့ရုရှားဒုတိယဝန်ကြီးချုပ် Vitali Mutko ကပြောပါတယ်။ချက်ကဆက်စရစီစကီပရီးမီယာလီဂ်ကြီး၏ naszych matchi မတူကျွန်တော်အနေနဲ့ရုရှားပရီးမီယာလီဂ်ပွဲစဉ်တွေနဲ့ကျွန်တော်ဘောလုံးပွဲတွေမှာဒါကိုဆန့်သက်နိုင်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ဘက်ကရှောက်ခဲ့တယ်လို့စဉ်းစားနေကြပါတယ်။ကျွန်တော်ကွင်းတွေမှာဒီနီးပညာအသုံးပြုတဲ့စနစ်ကိုထားခဲ့ဖို့ FIFA ကိုကျွန်တော်တောင်းဆိုထားပါတယ်။ Granada အသင်းကလည်းတောင်းထားပါတယ်။ဒါပေမဲ့တစ်ခုပဲရှိလို့နောက်ပြိုင်ပွဲမှာသုံးဖို့ပြန်ထုတ်မှာပါ။
ရုရှားနိုင်ငံမှာကျင်းပနေတဲ့ကမ္ဘာတိုက်ကြီးများဖလားဘောလုံးပွဲမှာဒီနည်းပညာကိုစတင်အသုံးပြုခဲ့တာဖြစ်ပြီးတော့ FIFA ဥက္ကဋ္ဌ GN နဲ့ Infantino ကလည်း VAR နည်းပညာသုံးတာနဲ့ပတ်သက်ပြီးတော့ကြေညာမှုအပြည့်အဝရှိတယ်လို့ပြောလိုက်ပါတယ်ခင်ဗျာ။ဘောလုံးသမားအပြောင်းရွှေ့သတင်းတွေမှာတော့ Roma မှာကစားနေတဲ့ Egypt တိုက်စစ်မှုမိုဟာမက်ဆာလာကို Liverpool ကအသင်းရဲ့စံချိန်တင်ပြောင်းရွှေ့ခြင်းပေးပြီးတော့ခေါ်လိုက်ပါတယ်။ Liverpool ကဘလောက်နဲ့ဝယ်ခဲ့ရဲဆိုတာကိုအတိအကျပြောမထားပေမဲ့သတင်းတွေအရတော့ American Dollar 43သန်းခွဲပေးခဲ့ရတယ်လို့ပြောနေကြပါတယ်။ Liverpool ကိုရောက်လာတဲ့ပတ်သက်ပြီးဆာလာပြောတာကတော့ I'm very excited and ကျွန်တော်အနေနဲ့ Liverpool ကိုရောက်လာတဲ့အတွက်စိတ်လှုပ်ရှားမိပြီးအသင်းအတွက်တရားရဂိုင်းတို့အပြည့်ပေးသွားမှာပါ။ကျွန်တော်ဒီမှာရှိနေသည်မြတ်အသင်းအတွက်စွမ်းကုန်စူးစမ်းသွားမှာပါ။ Liverpool နဲ့အတူစုရရကြမှာတယ်။ဆာလာဟာ2014ကလည်း Chelsea မှာကစားခဲ့ပြီးခြေစွမ်းမပြနိုင်ခဲ့တာကြောင့်နောက်ပိုင်းမှာ Italy ကိုပြောင်းရွှေ့သွားခဲ့ပါတယ်။မနစ်ကတော့သူဟာ Roma မှာခြေစွမ်းပြပြီး15ဂိုးသွင်းခဲ့တာကြောင့် Liverpool ကအသင်းရဲ့စံချိန်တင်ပြောင်းရွှေ့ခြင်းနဲ့ဝဲလိုက်တာဖြစ်ပါတယ်ခင်ဗျာ။Southampton အသင်းဟာ Valencia နောက်တန်းလူဟောင်း Mauricio Pellegrino ကိုနီးပြဖြစ်နေခန့်လိုက်ပါတယ်။ Pellegrino ကို3နှစ်စာချုပ်ချုပ်လိုက်တာဖြစ်တယ်လို့ Southampton ကကြေညာပါတယ်။အသက်45နှစ်ရှိဖြစ်တဲ့ Pellegrino ဟာ Valencia Estudiantes, Independiente နဲ့ Alavés အသင်းတွေကိုနီးပြလုပ်ခဲ့ပြီးတော့ Liverpool ရဲ့လက်ထောက်နီးပြလည်းလုပ်ခဲ့မှုပါတယ်။သူဟာ Alavés အသင်းကိုမနစ်ကစပိန်မယင်ဖလား Final ရအောင်နဲ့ La Liga မှာအဆင့်6ရအောင်လုပ်ပေးခဲ့ပြီးတဲ့နောက်ပြီးခဲ့လက Alavés နီးပြအဖြစ်ကနေနှုတ်ထွက်ခဲ့တာပါ။Southampton ကပြီးခဲ့တဲ့ Premier League ဘောလုံးရာသီမှာအဆင့်၈ပဲချိန်နိုင်ခဲ့တာကြောင့်နီးပြ Claude Puel ကိုနီးပြဖြစ်ကနေဖယ်ရှားခဲ့ပြီးတော့ Pellegrino ကိုခေါ်လိုက်တာဖြစ်ပါတယ်ခင်ဗျာ။ North Korea Taekwondo အသင်းဟာတောင်ကိုရီးယားနိုင်ငံမှာပြီးခဲ့စနေနေ့ကကျင်းပတဲ့ကမ္ဘာ Taekwondo ပြိုင်ပွဲမှာဝင်ပြိုင်ခဲ့ပါတယ်။ဒါဟာ North Korea အနေနဲ့10နှစ်အတွင်းမှာနိုင်ငံတကာပြိုင်ပွဲကိုပထမဆုံးအကြိမ်ဝင်ပြိုင်တာလည်းဖြစ်ပါတယ်။ဒီပြိုင်ပွဲကိုဖွင့်လှစ်ပေးခဲ့တဲ့တောင်ကိုရီးယားသမ္မတမွန်ဂျေအင်းကလည်းမြောက်ကိုရီးယားအသင်းပြိုင်ပွဲမှာပါဝင်လာတာကိုအသိမှတ်ပြုပြီးလာမယ့်နှစ်ပျုံချန်းမှာကျင်းပမယ့်2018ဆောင်းရာသီအိုလံပစ်ပြိုင်ပွဲမှာလည်းမြောက်ကိုရီးယားအားကစားသမားတွေကိုတွေ့ရဖို့မျှော်လင့်တယ်လို့ပြောလိုက်ပါတယ်2009ဆစ်ဒနီအိုလံပစ်ပြိုင်ပွဲတွင်ကလိုမျိုးမြောက်ကိုရီးယားနဲ့တောင်ကိုရီးယားအသင်းတွေကွင်းထဲအတူဝင်လာတဲ့အချိန်မှာတကမ္ဘာလုံးကချီးကျူးဂုဏ်ပြုအားပေးခဲ့ကြတဲ့အခြေအနေမျိုးကျွန်တော်ပြန်ပြီးတော့ကြုံတွေ့ခြင်းပါတယ်နောက်ကိုရီးယားအနေနဲ့လာမယ့်ဆောင်းရာသီအိုလံပစ်ပြိုင်ပွဲမှာပါဝင်ဖို့အလားအလာပုံများလာပြီမဲ့လဲဝင်ပြိုင်မပြိုင်ဆိုတာကတော့သေချာမသိရသေးဘူးလို့နောက်ကိုရီးယားရဲ့နိုင်ငံတကာအိုလံပစ်ကော်မတီအဖွဲ့ဝင်ချန်အောင်ကပြောပါတယ်ခင်ဗျာဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။ဆီးရီးယားနိုင်ငံမြောက်ပိုင်းမှာတူရကီကြောထောက်နောက်ခံပေးထားတဲ့တပ်ဖွဲ့တွေကိုအမြောက်နဲ့ပြစ်ခတ်တိုက်ခိုက်တဲ့အပေါ်လက်တုံပြတဲ့အနေနဲ့ဆီးရီးယားကတ်ပြစ်မှတ်တွေကိုတူရကီတပ်ဖွဲ့တွေကညရင်ချင်းတိုက်ခိုက်ဖျက်ဆီးပစ်ခဲ့တယ်လို့တူရကီဘက်ကဒီကနေ့ပြောပါရယ်။အဖရင်ဒေတာဘက်မှအခုလိုတိုက်ခိုက်ခဲ့တာလို့တူရကီစစ်တပ်ရဲ့တုံ့ပြန်ချက်တစ်ခုမှပြောထားပါရယ်။ YPG လို့ခေါ်တဲ့ကတ်ပြည်သူကာကွယ်ရေးတပ်ဖွဲ့ဟာအမေရိကန်ကြောထောက်နောက်ခံပေးထားတဲ့ဆီးရီးယားဒီမိုကရက်တစ်တပ်ဖွဲ့ထဲမှာအထူးအစိပ်ပိုင်းတစ်ခုဖြစ်ပါဝင်နေတာပါ။အထူးသဖြင့် IS အစိုးရအဖွဲ့ကသူတို့မြို့တော်အဖြစ်ကြေညာထားတဲ့ Rakwa မြို့မှာ IS တွေကိုဆက်ပြီးတိုက်ခိုက်နေတာမှအဓိကပါဝင်နေပါတယ်။ယူကရိန်းနဲ့ရုရှားနိုင်ငံတွေမှာကြုံခဲ့ရတဲ့ Internet Cyber တိုက်ခိုက်မှုတွေဟာအင်းနီချင်းနိုင်ငံတွေကိုလည်းပြန်နိုင်ခဲ့ပါတယ်။ဥရောပနဲ့ Atlantic သမုဒ္ဒရာရေဝန်နိုင်ငံတွေကအစိုးရတွေနဲ့စီးပွားရေးလုပ်ငန်းကြီးတွေရဲ့ Computer စနစ်တွေဖြိုးဖျက်ဖြစ်သွားခဲ့ရပါတယ်။ယူကရိန်းနိုင်ငံကဗန်တွေအစိုးရရုံးတွေနဲ့လေဆိပ်တွေမှာ Cyber တိုက်ခိုက်ခံရတဲ့အကြောင်းပထမဆုံးသတင်းတွေထွက်လာခဲ့ပါတယ်။တနင်္လာနေ့မှာတမရော်ကဖန်စီထိန်းသိမ်းထားတဲ့ဒီမိုကရက်တစ်မြန်မာအသံ DVB နဲ့ AR သတင်းဌာနတို့ကသတင်းထောက်သုံးအပအဝင်လူ6ဦးကိုမှတ်တရအသင်းအဖွဲ့များဆက်သွယ်မှုပုံမှန်ဆက်ခွန်တင်နဲ့တီဘောမြွန်နဲ့ရဲတပ်ဖွဲ့မှုယုံကဒီကနေ့ပဲဆွေးချက်တင်မှုဖွင့်လိုက်ပါတယ်။သတင်းထောက်သုံးဦးကိုတီဘောအချင်းထောင်မှာဖန်စီထိန်းသိမ်းထားတယ်လို့တီဘောမြွန်နဲ့ရဲတပ်ဖွဲ့မှုယုံကပြောပါတယ်။မနေ့ကဖန်စီခံရရလူတွေတဲကဘုံကြီးတစ်ပါးကိုတော့တမရော်ကပြန်လို့ပေးခဲ့ပါတယ်။မနေ့ကအထီးတီဘောမြွန်နဲ့ကခမရတယင်903မှာခဏထိန်းသိမ်းထားခဲ့ပြီးတမရော်စစ်ဘက်ကစစ်ဆေးမြင်ရမှုတွေလုပ်ပြီးတဲ့နောက်ဒီကနေ့မှာတီဘောမြွန်နဲ့ရဲတပ်ဖွဲ့မှုယုံကနေတဆင့်တီဘောအချင်းထောင်ကိုလွှဲပြောင်းလိုက်တာပါ။သတင်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်။ဒီကနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်နေ့အချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ်။ VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေပါစေရှင်။